မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှကျေဇူးပါတယ်ခင်ဗျာကျွန်တော်တို့ဟင်းမင်းကျော်ပါကျွန်တော်ဒီနေ့အတွက် Microsoft Word နဲ့ဒီကျွန်တော်ရှောက်လာပုံစံလေးတွေရေးတဲ့နည်းလမ်းလေးမျှော်ပေးသွားပါမယ်အဲကျွန်တော်တော်တော်များလေးမေးထားကြလေးတွေ့တယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးနဲ့မျှော်ပေးလိုက်ပါတယ်နော် Okay အရန်လွယ်တဲ့နည်းလမ်းလေးပါအဲတခြား software တွေလည်းသုံးပြီးရိုက်လို့ရတယ်တခြားနည်းလမ်းတွေလည်းအများကြီးတော့ရှိပါလိမ့်မယ်အခုကျွန်တော်သုံးမဲ့နည်းလမ်းလေးကကျွန်တော်ပြပေးမဲ့နည်းလမ်းလေးကအဲဒီ Microsoft Word ကိုသုံးပြီးတော့ Tab လေးတွေနဲ့ဒီစာရိုက်တဲ့နည်းလမ်းလေးပါနော်ဥပမာကျွန်တော်နမူနာလေးသွားလုပ်ကြည့်အောင်ပါပုံမှန်အားဖြင့်ဆိုရင်ကျွန်တော် net font လေးပြောင်းလိုက်မယ်နော် soji font လေးနဲ့ပဲဥပမာပေးလိုက်မယ်ပုံမှန်အားဖြင့်ကျွန်တော်စာရိုက်မယ်စာရိုက်တဲ့အချိန်မှာ tab လေးခုန်လိုက်ရင်သူကပုံမှန်အားဖြင့် spacebar 5နေရာစာလေးချဲသွားတယ်ဒီလိုလေးပဲချဲသွားတယ်နော်ဒီကကြာအဲ့လိုမဟုတ်တော့ဘဲနဲ့ကျွန်တော်ကိုလိုချင်တဲ့ဘောမှာနှစ်လက်မဖြစ်စေတစ်လက်မဖြစ်စေအဲတချို့ရုံးနေဆိုပြန်ရနေဘယ်လောက်တိအားဘယ်နှစ်လက်မထားရမယ်ဒီလိုအတိအကျမျိုးရှိတဲ့အခါမျိုးဆိုရင်အဲကျွန်တော်ဒီ tab ဆိုတာလေးကိုသုံးလို့ရပါတယ်နော်ဘယ်အနေသွားလို့ရလဲဆိုရင် view ထဲကိုသွားပါပြီးတော့အရင်ဆုံးကျွန်တော် ruler ဆိုတာလေးအမှန်ကြီးချစ်ထားပေးဖို့လိုတယ်ဒါဆိုရင်ဒီမှာ tab လေးတွေရောက်လာပြီဘေးဒီ panel လေးပေါ်လာပြီပေါ့နော်အဲ့ချိန်ညမှာဒီကျွန်တော်ဒီ back back အပေါ်တောင်းလေးအဲ့တောင်းလေးမှာ tab လေးရှိတယ်အခုတော့ဆက်ကျွန်တော်တုံးခုတုံးချင်မယ်ဘယ်အလဲညာဒါလေးက back tab လေးဒါလေးက center tab လေးဒါလေးကကြာ right ညာဘက်ကို tab လေးသူတို့တုံးခုကဘာကွာလဲဆိုရင်ဥမာကျွန်တော်ဘယ်ဘက်ကိုနေလိနေလိုက်မယ်အဲဘယ်ဘက် tab လေးကိုယူထားလိုက်တယ်ပြီးသွားရင်ကျွန်တော်ဒီဘက်မှာတက်လက်မဆိုတဲ့နေရာလေးမှာသွားနေလိုက်တယ်ပြီးသွားရင်သုံးလက်မဆိုတဲ့နေရာလေးမှာသွားနေမယ်ပြီးသွားရင်အလဲ tab လေးဖွင့်လိုက် sorry sorry ပြန်လုံးမယ်နော်ပြန်လုံးမယ် okay ဒါလေးကဘယ်ဘက်နော်ဘယ်ဘက် tab လေးယူလိုက်တယ်ပြီးသွားရင်တက်လက်မမှာသွားထားမယ်ပြီးသွားရင်နောက်တစ်ချက်တက်နေလိုက်မယ်ဒါအလဲကြီးတဲ့ပုံစံလေးနော်အလဲကြီးတဲ့ပုံစံလေးကိုယူလိုက်ပြီးတော့ကျွန်တော်ဒီသုံးလက်မခွဲလေးမှာထားလိုက်မယ်ပြီးတော့ရေနောက်တစ်ချက်ညာကြီးတဲ့ပုံစံလေးယူလိုက်မယ်ပြီးတော့ကျွန်တော်6လက်မမှာတွားထားလိုက်မယ်ဒါဆိုရင်ကျွန်တော်စာရေးတဲ့အခါမှာသူကဘယ်လိုပြပေးမလဲဆိုရင်စာရေးလိုက်မယ် tab ခုန်လိုက်တယ်ဒါဆိုရင်ခုနကတော့ပရမအောင်ဆုံးပေးထားတဲ့ tab လေးနဲ့ရောက်သွားမယ်နောက်တစ်ချက်ထပ်ခုန်လိုက်မယ်လဲရောက်သွားမယ်ခုနကတော့ကျွန်တော်ပေးထားတဲ့သုံးလက်မခွဲနေရာရောက်သွားမယ်နောက်တစ်ချက်ထပ်ခုန်လိုက်ရင်6လက်မနေရာရောက်သွားလိမ့်မယ်အောက်ဒီမှာရေးတဲ့စာရေးကုန်လုံးကလည်းဒီ format လေးတိုင်းပဲတွားလိမ့်မယ်နော်ပုံမှန်အားဖြင့်ကျွန်တော်က tab key လေးကိုနှိပ်ပြီးတော့ဟိုဒီစာလေးတွေကိုချပြီးတော့ပေးသွားရုံပဲနော်အဲ့ခါကျရင်ကျွန်တော်ကဘယ်ညှိထားထားတဲ့အတွက်သူကဒီဘက်စာပိုက်လေးကဘယ်ဘက်ညှိလိမ့်မယ်အလဲညှိထားထားတဲ့အတွက်အလဲစာပိုက်လေးကညှိလိမ့်မယ်ညာညှိထားထားတဲ့အတွက်ညာဘက်စာပိုက်လေးကညှိလိမ့်မယ်နော်သူတို့ရဲ့ site လေးတွေပြန်ပြင်တင်တာကြီးတင်တာချင်းသူတို့နှစ်ချက်သွားနေလိုက်လို့ရတယ်နော်ဒီနေရာလေးကိုနှစ်ချက်သွားနေလိုက်မယ်ဒါဆိုရင်သူတို့ဘယ်နေရာမှာရှိလဲတလက်မနေရာမှာရှိရဲပြင်ပြင်နေဆိုပြင်လို့ရတယ် alignment ဘယ်လားညာလားအလဲလားနော်ခုလောကျွန်တော်ဒါလေးသုံးချင်မယ်နော်ဘယ်လားအလဲလားညာလားအကူကြိုက်သလိုပြန်ပြင်လိုက်လို့ရတယ်တကယ်လို့စန်တာလို့ချိန်လိုက်တယ် okay လို့ပြီးလိုက်အဲဆိုသူကစန်တာဖြစ်သွားမယ် now tab ကုန်လိုက်ရင်သူကအလဲကောင်စန်တာလေးကိုညှိသွားပါလိမ့်မယ် okay ဒါဆိုရအောင်မယ်နော်တကယ်ကျွန်တော်တို့သုံးပါကဒီစာလေးဆိုရင်ဝန်ထမ်းလျှောက်လာပုံစံအဲနံပါတ်1စင်အမီနာမည် okay ဒါလေးကိုနမူနာလို့ကြည့်မယ်ဆိုရင်ကျွန်တော်ဒါလေးဖြတ်လိုက်မယ်နော်သူနှစ်ချက်ဖြတ်တာလေးကလွယ်တယ်သူနှစ်ချက်နေပြီးတော့ရင် clear all ဆိုတာလေးနေလိုက်လို့ရတယ်เนาะ clear all ပြီးတော့ရင် okay လို့ပြလိုက်ဒါဆိုတခုမှမရှိတော့ဘူးကျွန်တော်တို့စာရေးလိုက်မယ် soji font လေးနဲ့ shift control နဲ့မြန်မာလာလေးပြောင်းလိုက်မယ်ဒါကဝင်နေရှောက်လွားအဲကျွန်တော်ပုံစံလိုပဲရေးလိုက်မယ်เนาะသူ့အကြာ utility center လေးပဲချိန်လိုက်မယ်ပြီးတော့ရင်အနာခေါပုံမှန်တိုင်းဘယ်ဘက်ကိုညှိထားလိုက်မယ်เนาะပြီးနံပါတ်1ရေးလိုက်မယ်ပြီးတော့ရင် tab ခုန်လိုက်တဲ့အခါကျတော့ဘယ်ညှိချင်လဲဒါဆိုရင်ဒီဘက်မှာသွားပြီးတော့ချိန်လိုက်ဒါလေးကဘယ်ညိ Okay နော်ဘယ်ညိပုံစံလေးထားမယ်ပြီးဘလောက်လောက်ထားချင်လဲဆိုရင် command ကြီးလေးပဲနမူနာလေးထားလိုက်မယ်နေပြီးတော့ရင် tab ကုန်ဒါဆိုရင်ဒီလောက်ရောက်သွားပြီ Okay ဒီမှာအမီလိုရေးလိုက်မယ်နောက်တစ်ချက်ခုန်လိုက်ရင်ဒီနေရာလေးကိုရောက်သွားခြင်းနဲ့နေလိုက် tab ခုန်လိုက် dash လေးနောက်တစ်ချက်ခုန်လိုက်ရင်ဒီနေရာရောက်သွားခြင်းနဲ့ Okay နော်အဲကူကူပေါ့ဟာလာပြီးတော့ရင်နံပါတ်1ဒါဆိုရင်အတက်တက်ကောဒါဆိုရင်ကျွန်တော်ရေးချင်တာတွေရေးလို့ရသွားပြီနော် sorry စာရေးတက်ကောစာရေးဒါဆိုကျွန်တော်လောက်ရတာလွယ်သွားလိမ့်မယ်နော်အောက်ပိုင်းမှာတကယ်လို့စန္ဒာချိန်ချင်တာရှိရင်လည်းတီးတက်ထက်ရေးလို့ရတယ်အောက်မှာရေးလိုက်ပြီးရေးလိုက်ပြီအဲ့မှာကျွန်တော်ဒီနယ်လေးမှာလက်မှတ်အတွက်စန္ဒာလေးချိန်ချင်တယ်အဲ့ခါကျရင်ကျွန်တော်ဒီမှာစန္ဒာတက်ဖလေးယူလိုက်ပြီးတော့ရေးကိုလိုချင်တဲ့နယ်လေးကိုသွားထောက်လိုက်နော်ဒါဆိုရင် tab ကုန် သူနေရာတည်းရအောင်သွားလိုက်မယ် dash လေးခံလိုက်ဒီအနာခေါက်ဒီ1 2 3 4 လမ်းမှာ okay ဒါဆိုရင်အဆင်ပြေလောက်မယ်ထင်တယ်ဒ
ဒါဆိုလုပ်ကြည့်လို့ရပြီ okay ဒါဆိုရင်ဒီသင်ခန်းစာလေးကအကျိုးရှိအောင်မယ်လို့ထင်တယ်တကယ်လို့အဆင်ပြေရာရှိကျွန်တော်တို့ comment မှာမေးလို့ရပါတယ်တကယ်လို့ဒီ program လေးကအကျိုးရှိခဲ့တယ်ဒီလိုပူရသင်ခန်းစာလေးနဲ့ကျွန်တော်တို့ဒီအသေးစိတ်လေ့လာခြင်းနဲ့ဆိုရင်ကျွန်တော် online ကနေလေ့လာလို့ရတယ်ဒီလိုအခုလိုပေါ့နော်ပူရသင်ခန်းစာလေးနဲ့လေ့လာလို့ရတယ်ကျွန်တော် online class တွေဖွင့်တယ်တကယ်လို့အသေးစိတ်သိခြင်းနဲ့ဆိုရင်ကျွန်တော်ဒီ program လေးရဲ့ comment မှာမေးလို့ရတယ်တကယ်လို့အခက်အခဲရှိရင်လည်းကျွန်တော်တို့ comment မှာမေးထားကြလို့ရပါတယ်အဆင်ပြေအောင်မယ်လို့ထင်တယ်အဆင်ပြေပါစေခင်ဗျာ